လေဗနွန်နိုင်ငံကပြစ်မှတ်800ကျော်ကိုအစ္စရေးကတနင်္လာနေ့မှာပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။လေဗနွန်ဘက်ကပြစ်ခတ်လာတဲ့မစ်ဆိုင်းတွေကိုလည်းအစ္စရေးက Iron Dome ဒုံးခွင်းစနစ်နဲ့ပြန်လည်ပြစ်ချခုခံနိုင်ခဲ့ပါတယ်။အစ္စရေးတောင်ဘက်ကနေခုခါမြောက်ဘက်မှာလည်းစစ်မျက်နှာဖွင့်လာတာကြောင့်ပြည်ပခပူကြီးထွားလာတာကိုတော့စိုးရိမ်နေကြတာပါ။ဒီလိုအခြေအနေတွေနဲ့ပတ်သက်ပြီးတော့ဒေသတွင်းနိုင်ငံတွေနဲ့ဆွေးနွေးနေတယ်လို့ American သမ္မတ Joe Biden ကပြောပါတယ်။ဒေသခံတွေသူတို့အိမ်ပြန်နေလို့ရမယ့်အခြေအနေမျိုးဖြစ်လာအောင်တင်းမာမှုတွေရော့ကြဖို့ဆွေးနွေးနေပါတယ်။လွန်ခဲ့တဲ့သတင်းပတ်အတွင်းလေဗနွန်နိုင်ငံမှာကင်ဆောင်တဲ့ပေးချဆက်သွယ်ရေးကိရိယာတွေကိုအစ္စရေးကအဝေးကနေထိန်းချုပ်ဖောက်ခွဲခဲ့တာကြောင့်အမေရိကန်ကအကြမ်းဖက်သမားအဖြစ်သတ်မှတ်ထားတဲ့ Hezbollah အဖွဲ့ဝင်တွေတည်ဆုံးခဲ့ပါတယ်။အစ္စရေးဘက်ကစီရေးအရာဆက်ပြီးတော့တုံ့ပြန်သွားမှာဖြစ်ကြောင်းလည်းပြောထားတာပါ။ Anakho lo mekhakim la yu ကျွန်တော်တို့တက်ခိုက်လာတဲ့အချိန်ထိဆောင်ဆိုင်နေမှာမဟုတ်ပဲကျိုးတင်လက်ဦးအောင်ရင်တက်ခိုက်မှာပါအစင်းပြင်းခေါင်းဆောင်တွေချမ်းဖက်သမားတွေကိုတုတ်တင်ခဲ့တယ်လို့မစ်ဆိုင်းနဲ့ပြစ်ခတ်တာတွေကိုလည်းကာဝယ်နိုင်ခဲ့ပါတယ်နောက်ထပ်အများကြီးလာဦးမှာပါတက်နိုင်သမျှအရသားတွေမထိခိုက်အောင်လဲအစ္စရေးကကျိုးတင်သတိပေးထားပါတယ်Hezbollah mitkaven le Hezbollah ga Israel ko pye khat pho chain thar daw jano ro ga thain chi ni ma ma hoh paw da chaung a long ye long jo yin atwet tu ro na ma ma ni ja ba ne Israel Hezbollah si ye prip kha chaung Lebanon so ya ye bo si we chin pa ga de lo kula tamaka ga le tadi pe ba de what we've seen over the last long ere tadin bat atwin phit khe da ri ga alon sait ma kaung sia ba ayet ta ri tor tor mya mya thi kai dan ya ya ga ja ba de American ဆိုရကအစ္စရေးဟမတ်စစ်ပွဲရစဲဖို့တန်တမာရေးအရာဆက်လက်ကြိုးပမ်းမယ်လို့ပြောနေပေမဲ့လက်တွေ့မကျဘူးလို့နိုင်ငံရေးသုံးသက်သူတချို့ကထောက်ပြပါရယ်ဂါဇာမှာပြည်ချဖို့ဆိုတော့ဘလို့မှမဖြစ်နိုင်တော့ပါဘူး American နဲ့တခြားနိုင်ငံတွေရဲ့တန်တမာရေးကြိုးပမ်းအားထုတ်မှုတွေဘလို့အောင်မြင်အောင်ဆောင်ရွက်မလဲဆိုတော့မသိတော့ပါဘူး2023ခုနှစ်အောက်တိုဘာ9ရက်နေ့ကဟမတ်စ်တွေအစ္စရေးကိုဝင်စီးပြီးတော့လူပေါင်းထောင်ချီတပ်ဖြတ်ခဲ့တယ်လို့250လောက်ကိုလည်းဒဇာဂန်ဖမ်းဆီးခေါ်ဆောင်သွားပါတယ်။အစ္စရေးဘက်ကလက်တုံ့ပြန်ရမှာတော့ဂါဇာမှာလူပေါင်း4000ကျော်တည်ဆုံးခဲ့ပါတယ်ခင်ဗျာ။